แกดีเนี่ยรอเต็มไปมาก็ไฉ่ทำไมชมนี้ดีไปဖြစ်ပါတယ်เนาะไฉ่ทำไมปัดดันซวยนี่ยอชมนี้ดีบาตะคาได้เปาะปะไปตัวมาเนาะเมท้าได้ญาติดีเลยญาติรอตะคาได้เปาะปะไปเองแหละปอนเนาะไฉ่ทำไมนี่เต็มไปมั้ยไอ้รอไฉ่ทำไมเต็มมั้ยဆိုလို့ရှင်ปฐมาอุโซอไตเนี่ยบาดิหลูแล้วဆိုတော့ค้าหลูเลยตัว3คู่ไปหลูล่ะเนาะค้าหลูมั้ยเต็มหลูมั้ยปีว่าโลရှင်ค่าณีออที่ปอเนาะด่าก็อาชีโกโลจินเนี่ยอาชีปอ W มาอาชีเอปอเนาะโอเคไอ้တော့ဒီမှာကค่าက60တင်းကတင်းက5ค่า5တင်းက80อาชีอ่ะ60เดี๋ยวแม่เดียวတော့မတူပေါ့เนาะအတိုင်းလေးတွေอ่ะဒီမှာခါ60ဒါဥပမာပေါ့เนาะကိုပတ်တန်ဆွဲပြမယ်ပတ်တန်ဆွဲပြမယ်အတိုင်းလေးပေါ့ဒါလေးอ่ะเดี๋ยวแม่เดียวก็မတူခါ60 68လည်းဖြစ်ဖြစ်နေမယ်80လည်းဖြစ်ဖြစ်နေမယ်ဒီအောင်เนี่ยเดียวก็တော့အတိုင်းလေးတွေမတူဘူးเนาะအဲ့တော့ဈေးထမိန်ထုတ်မယ်ဆိုရင်လိုတဲ့အတိုင်းอ่ะခါရဲ့အတိုင်းလိုမယ်တင်းရဲ့အတိုင်းလိုမယ်ပြီးတော့သူပြီးတော့လို့ရှိရင် W ကနေခြေမျက်စိထိအရှိပေါ့နော်ကိုလိုချင်တဲ့အရှိအဲ့ဒီအတိုင်းလေးလိုမယ်၃ခုလိုတယ်နော်ကဲ၃ခုလိုတယ်ပြီးလို့ရှိရင်စပြီးဆွဲမယ်ဆိုလို့ရှိရင်ဒီအရှိ W မှာအရှိရာတယောက်နဲ့တယောက်မတူဒီမှာတော့60ပေါ့60ကိုမလုပ်ရမလဲဆိုတော့အပေါင်း5 cm ပေါင်းပေးရမယ်အဲ့တော့ဒီမှာဆိုရင်65 cm ဖြစ်သွားမယ်เดียวเนี่ยเดียวก็တော့မတူဘောเนาะအရှိရဥမှာ100ရှိတယ်ဆိုလို့ရှင်5ပေါင်းလိုက်မယ်အဲ့ဒါဆိုဘယ်လောက်ဖြစ်သွားမလဲ105ဖြစ်သွားမယ်เนาะ68ရှိတယ်ဆိုလို့ရှင်5ပေါင်းလိုက်ရင်ဘယ်လောက်ဖြစ်သွားမလဲ103ဖြစ်သွားမယ်เดียวเนี่ยဒီအောင်ဒီအရှိရတော့မတူဒီဟိုပေါင်းရမယ်ဒီ5 cm ကတော့ပုံသေးတယ်เนาะ5 cm ကတော့ပုံသေးပေါင်းရပါเนาะအဲ့ဒီမှာတစ်ခုပြောချင်တာကကြာတော့တချို့ကလမနီနဲ့ချုပ်တဲ့ညီမလေးတွေကြတော့သူကစင်တီမီတာနဲ့ဆိုလို့ရှင်သူတို့မသိဘူးပေါ့เนาะအဲ့ဒီခါကြလို့ရှင်စင်တီမီတာနဲ့ဒီလက်မနီနဲ့ကိုဟိုပေါ့ယူပုံယူနီလေးတစ်ခါလေးပြောပြလိုက်မယ်เนาะအဲ့ဒါကကြတော့ဒီကိုပုံမှန်သုံးနေကြပေချိုးမှာပဲသူကတစ်ဖက်မှာစင်တီမီတာတစ်ဖက်မှာလက်မပါပြီးတာသူကလည်းသူပါပြီးတာเนาะအဲ့တော့ဟိုအတိုင်းလေးတွေအမှန်တူတူပဲဟိုတိုင်းပုံတိုင်းလေးလေးကိုပြပေးမယ်เนาะဒီမှာဆိုလို့ရှိရင်ခါက60ရှိတယ်60ကဒါအခုပြောနေတာစင်တီမီတာနဲ့ပြောတာเนาะဒါလေးဆိုလို့ရှိရင်60เนาะဒါစင်တီမီတာဘက်ကနေ60အဲ့ဒီ60လေးကိုတစ်ဖက်ကိုလှည့်လိုက်ဒီမှာလက်မနဲ့ဘယ်လောက်ရှိလဲ23ပဲရှိတယ်လက်မသမားတွေနဲ့ဆိုရင်ဒါ23လက်မ23လက်မစင်တီသမားတွေဆိုရင်ဘလောက်လဲ60အနည်းဆက်ဆုံးယူပေးနော်သူနဲ့အနည်းဆက်ဆုံးယူပေး23ရှိရဲ23လက်မကိုယူလဲရတယ်24လက်မကိုယူလဲရတယ်ဒါမှမဟုတ်23ခွဲနော်23ခွဲယူလဲရတယ်နော်60အဲ့ဒါဆိုလို့ရှင်ဒီမှာကြည့်တင်ရစင်တီမီတာနဲ့ဆိုလို့ရှင်80နော်စင်တီမီတာနဲ့ဒီမှာကြည့်ကြည့်ပါ80နော်80အဲ့ဒါလေးကိုပေကျိုးရဲ့တစ်ဖက်ကိုလှန်လိုက်လက်မနဲ့ဆိုဘလောက်ရှိလဲ32လက်မယူလဲရတယ်32လက်မခွဲယူလဲရတယ်32ယူလဲရတယ်အနည်းဆက်ဆုံးပေါ့နော်32လက်မယူလဲရတယ်ဒီမှာဆိုလို့ရှင်အရှိရာခုနကဘယ်လောက်ပြောခဲ့လဲ60စင်တီမီတာအဲ့ဒါလေးလည်းအတူတူပါပဲပေချိုးကဒီမှာကြည့်ကြည့်ပါ60ဒီဘက်ကိုလှည့်လိုက်ဘယ်လောက်ရှိလဲ35လက်မအတူတူပဲနော်ဟိုလေးဟိုတချို့ကစင်တီမီတာနဲ့လက်မနဲ့ဆိုပြောလို့ရှိရင်လေအဲ့လိုအတိုင်းနေရအဲ့လိုအရန်ခက်ကြီးထင်တယ်အမှန်မခက်ဘူးအတူတူပဲဥမာဒီမှာ5စင်တီမီတာချပါလို့ပြောခဲ့လို့ရှိရင်လက်မနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်ဘယ်လောက်ရှိမလဲဒီမှာ5နော်5စင်တီမီတာဒီဘက်ကိုလှန်လိုက်ဘယ်လောက်ရှိလဲ2လက်မပဲရှိတယ်2လက်မပဲရှိတယ်နော်အဲအဲ့တော့အတိပ္ပယ်ကအတူတူပဲအဲ့တော့အဲ့ဆိုလို့ရှိရင်အခုစင်တီမီတာနဲ့လက်မနဲ့
โอ้เปลี่ยนพี่รอใต้เนี่ยปုံสันนี้อยู่เลยเปาะปากแกบีบีปอเนาะบ่ามาไม่กว่าบ่าวบ่ามาเลยไม่ขัดผู้เนาะไอ้หลูสุดอ่ออกุทีมาก็รอเต็นเนี่ยเฉยมาก็ตะမျိုးเด้เนี่ยไปตินปะตั้วแม่ปอเนาะเซนติเมตรเนี่ยไปตินปะตั้วแม่บ่าวสอเซนติเมตรเปาะไล่แล้วมาเปาะไล่ส่วน2คู่ส่วน6กองมาสุดเนาะไอ้รอเซนติเมตรเนี่ยไปเปาะปากปีตั้วแม่โหแล้วมาตะไม้เลยไล่ชุบจิโลยาบาได้เนาะดีนี้เลยอ่ะลွယ်เล้ลွယ်เด้ถั่วลาลุษิญสักกะก็ปုံสันเลยจ่าเลยเนาะเหมียนเลยเหมียนเนาะเกอะဆိုလို့ရှင်တင်တဲ့ဟာလေးဘက်ကိုဆက်ပြန်ပြီးသွားမယ်အဲခုနကပြောခဲ့တဲ့အရှည်ရဘလောက်ပဲဖြစ်ဖြစ်5 cm ပုံသေးပေါင်းရပါမယ်เนาะကဲအဲဒါဆိုလို့ရှင်ပိတ်ဆမှာအဲတခုရှိတာအဲ့မှာတခုလောက်ပြောပြခြင်းတယ်ပိတ်ဆကိုအာခါကိုပေါ့เนาะခါအတိုင်းကိုပဲကြည့်ပြီးတော့မှာပိတ်ဆဘလောက်ယူပါမလဲဆိုတဲ့ဟာကိုတခါလေးပြောပြပေးသွားမယ်ခါခါ60ကနေ65အတော်အတွင်းပေါ့နော်အဲ့ဒီလောက်ပဲရှိရတူလေဆိုလို့ရှင်4000မိုင်းရောဆိုရင်ပိတ်ဆာလောက်ပါတယ်ဘာလို့ဆိုတော့ဒီနီးလေးကပိတ်ဆာနည်းနည်းလေးပိုကုန်တယ်ပိုကုန်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အကယ်၍ခါဆိုင်က80ကနေ80အတော်အတွင်းပေါ့အဲ့လောက်ဆိုလို့ရှင်4000မိုင်းရောခွင်းနဲ့မရတော့ပါဘူးနှစ်ကိုက်တစ်ထွာလောက်တော့ကုန်နိုင်မယ်ပိတ်ဆာနှစ်ကိုက်နဲ့လည်းမလောက်ဘူးနော်နှစ်ကိုက်တစ်ထွာလောက်ကုန်နိုင်မယ်အဲ့တော့ပိတ်ဆာကိုဆက်ပေးထားပါပိတ်ဆာမလောက်ဘူးပေါ့နော်နှစ်ကိုက်ဝင်းမဲ့ဖြစ်နေတယ်၄000မိုင်းရောဝင်းမဲ့ဖြစ်နေတယ်ဆိုလို့ရှင်ပိတ်ဆာကြီးဆက်ပြီးတော့ဆက်ပေးထားပါနော်ပိတ်ဆာကိုဆက်ပေးထားပါအဲ့ဒါလေးပြောပြချင်တာနော်ကဲအဲ့ဆိုလို့ရှင်ပြန်သွားမယ်အရှိလေးကဲအဲ့ဒါဆိုလို့ရှင်ပိတ်ဆာကဲအရင်ဦးဆုံးဟိုကိုလိုချင်တဲ့အရှိပေါ့ကိုလိုချင်တဲ့အရှိကို5 cm ပေါင်းပြီးဝါပြီးပေါင်းပြီးဝါပြီးဆိုလို့ရှင်မလောက်ရမလဲအောက်ကိုအောက်ကိုစင်တီသမားတွေ4 cm အရင်ဦးဆုံးမလုပ်မလဲဆိုတော့ပိတ်ဆရဲ့အောက်ခြေကိုအောက်ဖက်เนาะအောက်ဖက်ကိုထားဆက်လိုက်မယ်ဟိုကိုအောက်မှာဆက်ကတ်ဝတ်တယ်ဆိုအောက်မှာထားတဲ့ဘက်ပေါ့အောက်မှာရှိတဲ့ဘက်ကိုအရင်ဦးဆုံးထားဆက်လိုက်မယ်လိုက်ပြီးွားရင်4 cm ခောက်လိုက်ပါမယ်အခုလိုမျိုး4 cm ခောက်မယ်ခောက်ပြီးရင်လက်ချုပ်လိုက်မယ်เนาะဒီမှာတော့ပတ်တံပဲပြတာဆိုတော့မလုပ်ပြတော့ဘူးပင်အန်လေးနဲ့ပဲထိုးပြထားရဲ့เนาะမြင်အောင်လို့ကဲအားဆိုလို့ရှိရင်အောက်ကနာပြီးသွားပြီပြီးသွားပြီဆိုလို့ရှိရင်အပေါ်ပိုင်းပိဆရဲ့ဒီခါပေါ့ဝတ်မယ်ဆိုရင်ခါအပေါ်ဘက်မှာရှိမဲ့ဘက်ကိုသွားမယ်ကဲဒါအပေါ်အဲ့တော့ကိုကအခုဆွဲမယ်ပေါ့နော်ချုပ်ဖို့အတွက်စပြီးဆွဲတယ်ဆိုလို့ရှိရင်ကိုဆွဲမယ်ဓောက်တွေထည့်မယ်ဘက်ပေါ့ဒီအပေါ်ကိုကိုယ့်ရဲ့ဘက်မှာထားပါပေါ့နော်။နှုတ်မဝင်ကုန်းကုန်းကွက်ကွက်ရင်းနဲ့ကိုယ့်ဘက်ကိုလှမ်းဆွဲနေရမယ်။အဲ့တော့ကိုယ့်ဘက်မှာပဲထားပါ။အဲ့ဒီမှာသတိပြုရမယ့်ဟာလေးကပထမိန်နဲ့အတူတူပါပဲ။ဥမာကိုကဘယ်ဘုံသမားဆိုလို့ရှိရင်ပတန်ဆဆွဲမယ်ဆိုရင်ညာဘက်လက်ညာဘက်ချမ်းကနေစပြီးတော့ဆွဲပေးရမယ်။ကိုကအကယ်၍ညာဘုံသမားညာဘုံသမားဆိုလို့ရှိရင်ပတန်ဒီမှာစပြီးဆွဲမယ်ဆိုရင်ဘယ်လိုဆွဲရမလဲ။ဘယ်ဘက်လက်ဒီဘက်ချမ်းနေစပြီးဆွဲပေးရမယ်နော်။အဲ့ဒီဟာလေးတော့တစ်ချက်အရင်သတိပြုရပါမယ်။ဘယ်ဘုံညာဘုံအရင်သတိပြုရမယ်။ပြုပြီးတော့မှဘယ်ဘုံဖုံးတဲ့လူတွေဆိုရင်ညာဘက်ချမ်းအနေဆွဲမယ်။ညာဘုံသမားတွေကဒီဘယ်ဘက်ချမ်းအနေဆပြီးဆွဲမယ်။အဲ့တော့အခုကိုကဘယ်ဘုံနဲ့ပဲဆွဲမှာဖြစ်တဲ့အတွက်ပိတ်ဆရင်ညာဘက်ကနေဆပြီးသွားပါမယ်နော်။ကဲအဲ့ဒီမှာဆပြီးဆွဲတော့မယ်ဆိုလို့ရှိရင်ချုပ်စာဒီဘက်ဘေးကိုဘယ်လောက်ချန်လဲဆိုတော့2 cm လောက်လေးချန်ခဲ့ပေးပါနော်။ဩအောက်တွေပြည့်ကြကုန်ဒီလိုမျိုးလေးချုပ်စာစင်တီ1.5 လည်းရတယ်2 cm လည်းရတယ်ဒါတွေကပြီးရင်ဓာတ်ဆက်လိုက်ရမယ်ဟာလေးเนาะကိုကြိုက်တဲ့လောက်ခြံလို့ရတယ်ဒီမှာတော့ဓာတ်ဆက်လိုက်ရင်1 cm လောက်ကပါသွားတတ်တာဆိုဒီမှာတော့2 cm ပဲခြံလိုက်တယ်เนาะအောက်ထိဆွဲပြီเนาะအိမ်မြင်လေးပိတ်ဆရဲ့ဆက်ဆခြင်း2 cm လောက်ဆွဲမယ်ဆွဲပြီးပြီဆိုတော့မှဒီဆွဲလိုက်တဲ့ラインကနေဒီဘက်ကိုဆွဲမယ်အရင်ဆုံးဆောက်ဆွဲရမယ်ဟာကအရင်ဆုံးဆောက်ပြီးဆွဲမှာကြတော့ခါရဲ့အတိုင်းဟာခါရဲ့အတိုင်းဟာ60ကိုဘလောင်းနဲ့စားပေးရမယ်ဆိုတော့နှစ်နဲ့စားပေးပါနှစ်နဲ့စားလိုက်ရင်ဒီမှာဘလောင်းရမယ်30ရမယ်30ကိုပုံသေးဘလောက်ပေါင်းပေးရမလဲဆိုတော့ 6.5 ပေါင်းပေးပါเนาะအဲ့လိုဆိုရင်ဘလောက်ဖြစ်သွားမလဲ 36.5 ဖြစ်သွားမယ်เนาะအဲ့တော့တယောက်နဲ့တယောက်ကမတူဘူးခါဆိုင်ကဒီမှာ60ရှိပြီမဲ့68ရတဲ့သူဆိုရင်နှစ်နဲ့စားရင်ဘလောက်ဖြစ်သွားမလဲ34ဖြစ်သွားမှာเนาะ34ကို 6.5 ပေါင်းလိုက်ရင်ဘလောက်ဖြစ်သွားမလဲ 40.5 ဖြစ်သွားမယ်
ทีเอยาลาเลยทีลีเลยอ่ะเปียงเลยตัวมาเนาะมาดูเนาะข้าไซก็มูดีพี่รอเปียงเลยตัวมาไอ้တော့ซะซะอูซงซะซวยတော့มั้ยဆိုလို့ရှင်ပထမအောင်ဆုံးစလောက်ออกมาข้าရဲ့အဖြေကိုနှင်းနဲ့စားပါမယ်မိမိရဲ့ข้าไซအဖြေကိုနှင်းနဲ့စားမယ်ยาลาတဲ့အဖြေကို 6.5 ပေါင်းပေးမယ်ဒီပေါင်းလိုက်တဲ့ 6.5 ကပုံတည်ဖြစ်ပါတယ်ပိန်ပိန်ဝါဝါ 6.5 ပေါင်းပေးရမှာဖြစ်ပါတယ်ဒီမှာကတော့ข้า60ဆိုတော့နှင်းနဲ့စားတယ်30ရတယ်6.5 ပေါင်းလိုက်တော့ဘယ်လောက်ရလဲ 36.5 ရတယ်အဲ့ဒီအဖြေလေးကိုခုနကဒီမှာ6စာ2စင်တီမီတာခြံထားရရှိတယ်အဲ့ဒီအမှတ်ကနေစပြီးတော့မှတ်မယ်ဒီကနေစပြီးရောယူမယ်နော်ဘယ်လောက်လဲခုနကတိုင်ခဲ့တာ 36.5 အဲ့ဒီမှတ်လိုက်တဲ့အမှတ်ကလေးကိုခက်ရှည်ရှည်လေးဆွဲခဲ့ပေးပါနော် 36.5နော် 36.5 မှတ်ပြီးွားပြီမှတ်ပြီးွားပြီဆိုလို့ရှိရင်ဒီနေရာမှာဒါဝတ်မယ်ဆိုလို့ရှိရင်ဒီကောင်ကအဖုံးချမ်းရဲ့အတွင်းအပြင်ဘက်မဟုတ်ဘူးเนาะဘာလို့ဆိုတော့ဝတ်တဲ့အခါကျရင်ဒီလိုဖုံးလိုက်ပါလေနော်ဒီလိုဖုံးပြီးွားလို့ရှိရင်ဂျိတ်ထမိန်တွေကဒီလိုဖုံးပြီးွားလို့ရှိရင်ဒီလိုပြန်လာပြီးနောက်တစ်ခေါက်ထပ်ဖုံးပါเนาะဒီလိုနောက်တစ်ခေါက်ထပ်ပြီးတော့ဖုံးပါဒီဟာမှာအဖုံးချမ်းအဖုံးချမ်းရင်ပထမဆုံးစဆွဲတဲ့ဟာဘာဖြစ်သွားမလဲအတွင်းရံဖြစ်သွားမှာเนาะကဲအားဆိုလို့ရှိရင်36.5မှတ်ပြီးသွားပြီเนาะဒီလိုရှည်ရှည်လေးဆွဲပြီးမှတ်မယ်မှတ်ပြီးသွားလို့ရှိရင်နံပါတ်2ဆွဲမယ်ဒါကပထမဆုံးစဆွဲတဲ့နံပါတ်1နံပါတ်2နံပါတ်2မှာလဲဘာလဲဆိုတော့ခါရဲ့အဖြေကိုလောင်းနဲ့စားမလဲနှစ်နဲ့စားပါဒီမှာခါရဲ့အဖြေက60ဆိုတော့နှစ်နဲ့စားလိုက်တော့30ရတယ်ဒီမှာကျတော့သူကပေါင်းတာမတူတော့ဘူးဒီအပေါ်မှာပထမဆုံးစားဆွဲတဲ့အကွက်မှာက 6.5 ပေါင်းတယ်ဒီမှာ 2.5 ပဲပေါင်းပေးပါနော်အဲ့ 2.5 ကပိန်တာဝတာမရှိပါဘူးပုံပေပေါင်းပေးရမယ်ဟာပါအဲ့ဒီတော့ဘယ်လောက်ဖြစ်သွားလဲ 32.5 နော်အဲ့တော့ကိုခါဥပမာ68ဆိုရင်နှစ်နဲ့ဆိုင်ဘယ်လောက်ရမလဲ34ကိုမှာ 2.5 ပေါင်းလိုက်ရင်ဘယ်လောက်ဖြစ်သွားမလဲ 36.5 ဖြစ်မှာဒီမှာကတော့ခါဆိုင်က60ဖြစ်တဲ့အတွက်နှစ်နဲ့ဆိုင်ရင်30ဘယ်လောက်ပေါင်းလဲ 2.5 ပေါင်းလိုက်တော့32.5เนาะပထမအကွက်နဲ့ဒုတိယအကွက်နဲ့ကပေါင်းတဲ့ဟာမတူဘူးเนาะအပေါ်ကဟာကြတော့ 6.5 ပုံသေးအောက်က 2.5 ပုံသေးကဲအဲ့ဆိုအဖြေဘယ်လောက်ရလဲ 32.5 ကဲအဲ့ဆိုလို့ရှိရင်ခုန 36.5 မှာမြင်းမှတ်ခဲ့တယ်အဲ့ဒီကနေဒီဘက်ကိုဘယ်လောက်မှတ်ပေးရမလဲ 32.5 မှတ်ပေးမယ်ဒီကနေစပြီးတော့မှတ်ပါနော်ဒီလိုင်းကနေဒီဘက်ချမ်းကို 32.5 မှတ်မယ်အဲ့မှတ်ပြီးွားမှတ်လိုက်တဲ့မြင်းကိုဒီဟာလေးလိုပဲလောက်ရှည်ရှည်လေးဒီလိုမှတ်ခဲ့ပြီပါနော်အဲ့ဆိုပထမကွက်ဒုတိယကွက် 1 2 ပြီးသွားပြီအဲ့ဒါဆိုလို့ရှိရင်1 2 by ဆိုလို့ရှင်နောက်တစ်ခေါက်နောက်ထပ်လောက်ရမယ်ဟာကအခုမှတ်ထားတဲ့အမှတ်ကနေဒီဘက်ကို4 cm မှတ်ခဲ့ပေးပါဒီလိုလေးပဲရှည်ရှည်လေးပဲเนาะ4 cm မှတ်ခဲ့ပေးပါဒါလေးကပါလေမှတ်ထားတဲ့အဖြေကနေဒီဘက်ကိုထွက်လိုက်တာเนาะဒီဘက်ချမ်းကိုထွက်လိုက်တာเนาะဘယ်လောက်ထွက်လိုက်လဲ4 cm အဲ့ဒီထွက်လိုက်တဲ့4 cm ပုံသေးပါပိန်နဲ့ဝါတာမရှိဘူးပိန်နဲ့လူပဲဖြစ်ဖြစ်ဝါတဲ့လူပဲဖြစ်ဖြစ်4 cm ထွက်ပေးရမယ်เนาะကဲအားဆိုလို့ရှင်ဒီအမှတ်ဒီအမှတ်ကနေပြီးတော့နံပါတ်3အကွက်ပေါ့နံပါတ်3အကွက်ကကြတော့ခါရဲ့အဖြေဒါကလာပြီးနံပါတ်3နံပါတ်3မှာကကြတော့ခါရဲ့အဖြေခါရဲ့အဖြေက60ဘယ်လောက်ပေါင်းရမလဲဆိုတော့20 cm ပေါင်းပါမယ်အဲ့ဒီတော့အဖြေကဘယ်လောက်ရလဲ80 cm အဲ့တော့မိမိရဲ့ခါက68ဆိုလို့ရှင်20 cm ပေါင်းရင်ဒီမှာဘယ်လောက်ဖြစ်သွားမလဲ88ဖြစ်သွားမယ်မိမိရဲ့ခါက80ဆိုရင်20 cm ပေါင်းလိုက်ရင်ဒီမှာဘယ်လောက်ဖြစ်သွားမလဲ90 cm ဖြစ်သွားမယ်နော်အဲ့ဒီ20 cm ပေါင်းတဲ့ဟာလေးကပုံသေးဒါလေးကပုံသေးပေါင်းတာပါနော်အဲ့ဒါလေးဟိုခွက်ခွဲကြကြသိဖို့လိုတယ်ပေါ့နော်ကဲအဲ့ဆိုလို့ရှင်ဒီမှာတော့ခါဆိုင်က60 20ပေါင်းလိုက်တော့အဖြေဘယ်လောက်ရလဲ80 cm ကဲအဲ့ဒါဆိုလို့ရှိရင်ခုနကဒီဘက်ကို4 cm တိုးမှတ်ခဲ့တဲ့အမှတ်ကနေဒီဘက်ချမ်းကို80 cm မှတ်ပါမယ်80 cm မှတ်မယ်ဆိုရင်ဒီမှာ
ดีมาเลยชอะไรชิสเซนดีนิดามาไล่เดี๋ยวหาดีโอ้ยิ่งชิชิลิสวยเก็บไปเนาะดูเลยยิ่งชิชิลิสวยเก็บไปเก๋อะไรสูรุษย์ตู้มาป่าเลยอากาศเลยสวยลูกปีตัวบีนัมเบอร์วันอากาศเลยสวยเก็บไปนัมเบอร์วันอากาศกับยิ่งชิจับไปไม่เนาะนัมเบอร์วันอากาศกับข้าเย่ผิวนัมเบอร์วันกับข้าเย่ผิวเนเน่ซาเดยาลาลาอุสเปอร์ไฟเน่ป้าวเน่ที่มาต้องจะชอบแต่ตมางายาโรปัทมาอุจงกว่ากาต้องจะชอบแต่ตมางานั่นมาดูว่าจาโรข้าเย่ผิวเนเน่ซาเดซาบิวาลูเชนเปล่าเน่ป้าวเน่ 2.5 เน่ลาบิโรป้าวเน่ไอโรเปล่าเลยต้องจะเนี่ยแต่ตมางาที่มาต้องจะเนี่ยแต่ตมางาอกว่าคลียาวาบีปีว่าอันนี้ต้องจะเนี่ยแต่ตมางานี่มาที่ว่ากูเปล่าดูไรเลย 4 ซม.ดูไรเลยที่ 4 ซม.เนี่ยแม่กันนี่มาเปล่าพบว่ากูสมัครเลยสุดอ๋อข้าเย่ผิวน่าเซซันดีมีดานเนี่ยเปล่าไหมดีมาจ้ารอข้าเย่ผิวเนี่ยสาลายใบบ้ามชิวเนาะข้าเย่ผิวคนน่าเซชาวส่วนน่าเซเปล่าไหมไอ้รบเราผิดตัวมันเลยกูจะชอบผิดตัวมันข้าเย่ผิวดีมาชาวเซผิดเดือนน่าเซซันดีมีดาเปล่าไอ้เราผิดตัวมันเลยเซซันดีมีดาผิดตัวมันไอ้ที่ยาเนี่ยเซซันดีมีดามาบ้าเราไหมมาคลีดไหมมาเข็มไหมแกไอ้ที่หาดีอารมณ์เราบีดตัวไอ้โซลูชันกูสาบีดอเท้าเท่เลยหาวเปียบีดอไหมเนาะแกเท้ากันชาวเราเท่มาเนาะชาวเราเท่มาแกกูโซลูชันอ่ะพงเนี่ยด้วยมาเย็นอุดมเทมเลยไอ้เรื่องที่มาจ้ามาแค่เด็กผีอ่ะต้องจะชอบแต่ตมางาที่มาไปเล่าไปผีผีบ่เนาะไปทำเอาตรงนั้นมาวันกว่ามามีมีมาแค่ไหนไปเล่าไปผีผีบ่เนาะไอ้เรื่องผีอู้เนเน่สามเลยที่มาต้องจะชอบแต่ตมางาสุดอ๋อที่มาไปเล่าผีตัวมันเลยแต่วันสุดลุ่ยสักเช็ดแต่ตมาเนี่ยผีตัวมันเนาะสิจะต้องมาเนี่ยเราเพียงอันนี้มาสาดเหรอเท้าเท่ไหมเท้าเยอะเสียสกูเซนติมิตรเราเลยสกูเซนติมิตรเท้ากูวิวาลูเชนดิบเชอ่าสูรุษย์ถ้า number one อักวะ number one อักวะกูถ้ากูประมาณลาเทเลยดีช่องสาช่องสาดีมากันดีมาที่อยู่ตายไล่เดตู้เย่ผิวตะวัววัดเดจ้าเร่ผิวยินสวยเดสกูท้าวสวยบูด้วยเนาะพี่รู้มาที่แบบกูเปล่าเท่าเลยตู้เซนดีมีด้าที่แบบกูเปล่าเท่าเลยตู้เซนดีมีด้าไอ้รอดีท้าวเย่เจียเปล่าสีเลย four เซนดีมีด้าสีเดเช้าก็เลยมาชิลก็เลยมาทำแบบนี้ที่เท้าเยอะเสียเจ้าเปล่าสิเลยสุดฟูสันดีมีด่าสิยูมาเสียใจเลยเท้าเยอะเจ้ามาสายยังจะเราตะขาเชื่อตัวมาสู้เลยดีเท้าเยอะสิอ่ะเราสิเลยสู้เนาะเท้าเยอะสิอ่ะสกูเซนดีมีตาสิบาร์เลยส่งเนี่ยมาเคลียร์ดีเลยมาเคลียร์บ้าที่แบบมาก้าดูที่แบบมาดูไอ้เท้าก้าเปล่าสิเลย 4 ซม.ป่ะเนาะอะไรอย่างนี้โหไปดูที่แบบดูสุดแล้ว 4 ซม.โอเคอ่ะส่วนที่มา 4 ซม.เนาะอ่ะส่วนที่มาปฐมอุกวกคลีมาเท้าเท่าโหลตีตัวไปตีตัวไปสุดโหลสิมาเท้าเท่าไปไว้เนาะไปไว้สุดโหลสินัมเบอร์1อกวมาบามาลงเสียไม่ชิบูดีไดนี้ทาเกยုံเมนัมเบอร์1อกวมาเวทาวเทเรนัมเบอร์2อ่ะดีไดเมเนาะดีไดเมทาเกยเมปีว่าลุษิยดีมา4ซมโตทาเรอกวกานี่โหบักกู80ซมตมัดทาเรอำมัดทีชิเลยเนาะไอ้นี่หาเลโหคงอ่ะเนเนจีนนี่ดิโหอ
ุณอาเชื่อเซนดิมีดามาปีดอดีมาไม่เอซองเลยที่อันนี้ซาปีดอที่แบบกูเปลี่ยนลาปีดอมาปีไหมเนาะที่อันซองนอนในหานี้ที่แบบเช้าเปลี่ยนมาไหมไปลงห้องเลยสุดนั่นมังงานั่นมังงาบาลเอาเลยดาวเทเลยเนาะโอ้อะพงเจมาอะพงเจมาดีต้องจะชอบแต่ตมังงายาเลยพี่มาบาลเอาเลยดาวเทบาลเลยเนาะดาวเย่กว่าดาวเย่เจียบาลเอาเลย4เซนติเมตรดาวเย่เฉียบาลเอาเลย16เซนติเมตรอาบีว่าลูกเช่นนั่นมังชอบลงมาไหมฮะก็คุณอาเชื่อเซนติเมตรที่มาเลยโซดับเบิลบอเนาะค่าเย่พี่โอน่าเซนติเมตรป้ามีดอกมาทาเด็ดยินสิเอริยานี่ที่แบบกูลาบีมาไหมมาไหมมาจ้าดับเบิลค่าเย่พี่โอเนเน่สามไหมพี่เราเนี่ยป้ามเลยสูรสปอยไฟเนี่ยป้ามไหมอันนี้เนาะปฐมาอุดมซาบีเนาะซวยได้เฉยมาอาชีอุดมมาคุณน่ะท้าวแท้เกเรอกว่าเลยอะห่าไม่มีเนาะอันนี้หาเนี่ยตูเนี่ยอ่ะอดุดูเว้ยเนาะဒီมาเลยนัมเบอร์1มาค้าเยอภีโห2เนี่ยซาเลย60ซอ2เนี่ยซาတော့30ยาเลยอะห่าโบราวน์เนี่ยปองเกเลย 6.5 เนี่ยปองเนาะ 36.5 ยาเลยเนาะอะกูဒီมาเลยอดุดูบาเว้ยค้าเยอภีโห2เนี่ยซามั้ยยาลาเลยอภีโห 6.5 เนี่ยปองเนาะบราวน์ยาเลย 36.5အဲ့ဒီတော့အဲ့ဒီအမှတ်ကိုဘယ်ကနေစပြီးမှတ်မလဲဒီအမှတ်ကနေဒီအတွင်းထဲကို36ဒသမ5 36ဒသမ5ဆိုတဲ့အမှတ်ကလေးမှတ်လိုက်မယ်မှတ်ပြီးရင်အမှတ်တွေကိုခုနပြောခဲ့တဲ့အတိုင်းပဲမြင်းလေးကိုခက်ရှည်ရှည်လေးဆွဲပြီးနော်ကဲပြီးသွားလို့ရှိရင်ဒီ36ဒသမ5ကိုခုနအရှိချမ်းမှလို့ပဲမလုပ်မလဲထောက်ထည့်မယ်သူ့ရဲ့အကျယ်ကိုတိုင်းမယ်တိုင်းပြီးသွားရင်တဝက်ตวะอ่ํากูอ่ํามั้ยไอ้ตวะอ่ํามาคุณน่ะท้าวเยอะเสียบลาวแหละ16ซมดีมาแหละ16ซมซ้วยมั้ยท้าวเสีย16ซมเนาะพี่ว่าหิงดีอเลเมียอ่ะนี่ดิบะชั้นโอ้บลาวแหละ2ซมดิบะกูบลาวอ่ํามั้ย2ซมไอ้เหรอท้าวเยอะเสียบลาวสิแหละ4ซมคุณน่ะอาชิมาซ้วยเกราเนี่ยอูดูเว้ยเนาะအဲ့ဒါဆိုလို့ရှိရင်ဒီ16ဆင်တီမီတာဆွဲထားတဲ့မြင်းလေးကိုဒါလေးကိုလာပြီးတော့ဒီလိုဆက်ပြီးမယ်ဆက်ပြီးွားလို့ရှိရင်ဒီထောင်းရဲ့အစုံလေးတွေကိုဒီလိုလေးတွေမှတ်ခဲ့ပြီးမယ်နော်အဲ့ဒါဆိုလို့ရှိရင်ထောင်းကဖုံးတဲ့အဖုံးချမ်းရဲ့အတွင်းမှလည်းထောက်ပြီးသွားပြီဒါလေးကလည်းအတွင်းမှလည်းထောက်ထည့်လို့ပြီးသွားပြီအဲ့ဒါဆိုလို့ရှိရင်အနောက်မှာတင်ထောက်လေတင်ထောက်4ထောင်းရှိတယ်အဲ့ဒါထည့်ဖို့ပဲကြံတော့တယ်နော်ကဲအဲ့ဆိုရင်တင်ထောက်ထည့်တဲ့ခါလေးကိုပြောမယ်အဲ့ဆိုလို့ရှင်ဒီမှာနော်ဒီမှာအမှတ်ကလေးလည်းမှတ်ပြီးသွားပြီကဲအဲ့ဆိုလို့ရှင်ဒီဘက်မှာအခုနာထောက်ထည့်ခဲ့တယ်သူ့ရဲ့စုံသွားတယ်ဒီမှာအမှတ်ရှိရယ်နော်အဲ့ဒီအမှတ်နဲ့ခုနာဒီမှာ4 cm ဘက်ကိုတိုးခဲ့တာရှိရယ်လေ4 cm တိုးထားတဲ့အမှတ်မဟုတ်เนาะဒီအမှတ်ဒီအမှတ်ဒီအမှတ်နဲ့ဒီဟာနဲ့ကိုတိုင်းမယ်ဘယ်လောက်ရှိလဲတိုင်းမယ်ဘယ်လောက်ရှိလဲဆိုတော့49ဒသမ5ရှိရယ်အဲ့ဒီဟာလေးကို49ဒသမ5ကိုဘာလို့ပြရမလဲဆိုတော့เนเน่ซ้าပြီးတော့ဒီမှာအလေအမှတ်ကလေးမှတ်ပြရမယ်အဲ့တော့49ဒသမ5ဆိုရင်တဝက်ဆိုရင်ဘယ်လောက်ရှိမလဲ48ပဲထား24အဲ့တော့23ဒသမ9 23ဒသမ9အဲ့တော့ဒီမှာအလေအမှတ်လေးမှတ်လိုက်ပြီမရှုပ်ပါဘူးเนาะဒီမှာစုံသွားတဲ့အမှတ်ကနေပြီးတော့ခါကိုနှစ်နဲ့စားမယ်စားပြီးရင် 6.5 ပေါင်းလို့ရတဲ့အဖြေကိုဒီမှာလာမှတ်မယ်ပြီးရင်အဲ့ဒီနှစ်ခုကိုတဝက်ဝက်လိုက်မယ်တဝက်ဝက်ပြီးတော့ထောက်ထည့်မယ်ထောက်ရဲ့အရှည်ကဘယ်လောက်လဲ16
centimeter เนาะพี่เห็นดาวเยอะเจ๋อเปล่าเลย4 centimeter เออเราดีมัดท่าเลยอ่ะมัดดีอ่ะมัดเนี่ยคุณน่ะเราอ่ะที่แบบมา4 centimeter ที่แบบกูดูรูปเยอะแก่เลยไอ้4 centimeter ดูแก่ได้อ่ะมันไม่เข้าป่าวที่อ่ะมัดตู้เยมูเยอ่ะมัดมูเยมัดเนี่ยดีอ่ะมัดเนี่ยโอ้ลาพี่รอต้ายมามั้ยต้ายรู้ยาได้อภิโอตะวะวะพี่รอที่มาอเลมัดเลยมัดไล่มั้ยเนาะอเลมัดเลยมัดไปวาไปဆိုလို့ရှိရင်အဲ့ဒီမှာတောက်ထဲဖို့အတွက်အမှတ်လေးတွေစပြီးမှတ်ပါတော့မယ်အဲ့တော့နံပါတ်9ဒီနေရာမှာတောက်ထဲတော့မယ်เนาะတောက်ထဲဖို့အတွက်ဘာလို့လဲဆိုတော့ခါကိုခါရဲ့ခါကိုဘယ်လောက်နဲ့စပေးရမလဲ၄နဲ့စရမယ်เนาะ၄နဲ့စမယ်ဆိုတော့ဒီမှာค่าเยဖြည်ရာ60 60ကို4နဲ့စားလိုက်တော့ဘယ်လောက်ရလဲ15ရတယ်เนาะအဲ့ဒီရလာတဲ့15ကိုထပ်ပြီးတော့နှစ်နဲ့ပြန်စားပေးပါအဲ့ဒါဆိုရင်ဘယ်လောက်ရမလဲ 7.5 ဒီမှာမြင်ရမှာမဖြစ်เนาะค่าเยဖြည်ကိုค่าအခုဒီမှာဆွဲတာတော့60ကိုဘယ်လောက်နဲ့စားလဲ40နဲ့4နဲ့စားမယ်เนาะ4နဲ့စားလိုက်ရင်ဘယ်လောက်ထွက်လာလဲ15ရတယ်အဲ့ဒီ15ကိုမှတစ်ခါ2နဲ့တစ်ခါထပ်ပြီးပြန်စားပေးမယ်အဲ့ဆိုဘယ်လောက်ရလဲ 7.5 အကယ်၍ခါရဲ့ဖြေကဥပမာ80ဆိုပါလို့เนาะ80ကို4နဲ့စားလိုက်ရင်ဘယ်လောက်ရမလဲ20ရမယ်20ကိုထပ်ပြီးတော့2နဲ့ပြန်စားလိုက်ရင်ဘယ်လောက်ရမလဲ30 cm ရမယ်เนาะไอ้တော့ကိုယ့်ရဲ့ခါပေါ်မူတည်ပြီးတော့ဒီဟာထွက်လာတဲ့ဒီဟာလည်းကွဲသွားမယ်เนาะဒီမှာတော့ဘယ်လောက်ရလဲ 7.5 ရတယ်ကဲအဲ့ဒါဆိုရင်အခုစပြီးတော့ဒေါက်လေးတွေစပြီးတော့မှတ်မယ်ခုနကဒီအမှတ်နှစ်ခုကိုဒီအမှတ်နဲ့ဒီအမှတ်နဲ့ကိုတိုင်းပြီးတော့အလဲမှာမှတ်ထားတဲ့အမှတ်ကလေးရှိတယ်ခုနကဘယ်လောက်ရလဲ 7.5 ရတယ်အဲ့တော့ဒီအလဲမှတ်ကနေဒီဘက်ချမ်းကိုဒီအလဲမှတ်ကနေဒီဘက်ကို 7.5 အမှတ်ကလေးမှတ်ပေးပါเนาะ 7.5 မှတ်ပေးမယ်ပြီးရင်ဒီအလဲမှတ်ကနေဒီဘက်ကိုလည်းဘယ်လောက်မှတ်ပေးမလဲ 7.5 အမှတ်ကလေးမှတ်ပေးပါညပါရဲ့เนาะဒီအမှတ်နှစ်ခုရဲ့အလဲအလဲကနေဒီဘက်ချမ်းကိုဘယ်လောက်လဲ 7.5 ဒီဘက်ကိုဘယ်လောက်လဲ 7.5 မှတ်ပြီးသွားပြီဆိုလို့ရှင်ဒီမှာကြတော့စက်ကူပတ်တန်နဲ့မဟုတ်တဲ့အခါကျတော့ဟိုစလုံးရေးပြတာပိတ်ဆကြတော့အဆင်မပြေလို့เนาะဟိုချုပ်တာကိုပါတစ်ခါတည်းပြောပြချင်တာမို့လို့ပိတ်ဆမှာတစ်ခါတည်းမျက်စိတည်းမြင်သွားအောင်လို့တန်းပြီးဆွဲပြလိုက်တာပတ်တန်မှာကျတော့ဒီပုံစံတိုင်းဆွဲပြဖို့ကတိတ်မလွယ်ဘူးเนาะအဲ့ဒါကြောင့်မို့လို့တစ်ခါတည်းပြလိုက်တာเนาะမရှုပ်တော့မရှုပ်ပါဘူးเนาะတေချာရှင်းပြထားပါတယ်ကဲအဲ့ဒါဆိုလို့ရှင်ပြန်ပြောမယ်เนาะဒီအမှတ်ကိုဒီအမှတ်ကိုတိုင်းလိုက်တယ်ရလာတဲ့အဖြေကိုတဝက်ဝက်တယ်အဲ့ဒီဝက်လိုက်တဲ့အဖြေကနေပြီးတော့ခုနကခါရဲ့အဖြေကို၄နဲ့စားတယ်၄နဲ့စားပြီးထွက်လာတဲ့အဖြေကိုမှတစ်ခါ2နဲ့ပြန်စားတယ်အဲ့ဒီကရတဲ့အဖြေက 7.5 အဲ့ဒီတော့ဒီအလဲအမှတ်ကနေဒီဘက်ကိုဘယ်လောက်လဲ 7.5 ဒီအလဲအမှတ်ကနေဒီဘက်ကိုဘယ်လောက်လဲ 7.5 မှတ်လိုက်တယ်နော် 7.5 cm မှတ်လိုက်တယ်မှတ်ပြီးွားပြီဆိုရင်ပါလုံးမယ်ထောက်ထည့်ပါတော့မယ်ထောက်က4 cm 4 cm 4 cm အဲ့ဒီ 7.5 မှတ်ထားတဲ့အမှတ်ကနေဒီဘက်ကို4 cm တမှတ်မှတ်မယ်နောက်တစ်ခါ4 cm တမှတ်မှတ်မယ်နောက်တစ်ခါ4 cm တမှတ်မှတ်မယ်အဲ့တော့4 cm ဘယ်နှခွက်ဖြစ်သွားလဲ1 2 3အာထောက်ထဲမှာเนาะအဲ့တော့ဒီဘက်မှာလည်းအတူတူပဲအလဲမှတ်ကနေဒီဘက်ကိုဘယ်လောက်သွားထားလဲ 7.5 မှတ်ထားတဲ့မှတ်ကနေဒီဘက်ကို4 cm 4 cm ဘယ်နှခေါက်မှတ်ပေးရမှာလဲ3ခေါက်မှတ်ပေးရမှာเนาะတစ်ခေါက်နှစ်ခေါက်3ခေါက်4 cm 3ခါမှတ်ခဲ့ပေးမယ်မှတ်ပြီးသွားပြီဆိုလို့ရှင်ထောက်ဆွဲတော့မယ်ထောက်ဆဆွဲမယ်ဆိုလို့ရှင်အရင်ဆုံးဒီ
เลมาชีเอเดียนเลมาชีเอทางนั้นช่างอุยนซาสวยไหมเนาะปีโรมาที่เอพิมพ์ไปยาดาวกูสวยไหมน้องอาสุอัตวินดาวกูอุยนซาสวยไหมคุณน้องอ่ะ4เซนติเมตรมาทาร์เลยมากูตัวเว็บ2เซนติเมตรนี่เชียร์เปล่าเลยท้าวเอเชียร์สกูเซนติเมตรสวยไหมยาลีฮูลาวิโรสวยไหมท้าวเอเชียร์เปล่าเลย4ที่แบบดูที่แบบดูสุดอ่ะ4ท้าวเอเชียร์เปล่าเลยสกูเนาะเท่าไหร่เสียสกูเซนติเมตรเนาะไอ้ว่าที่แบบท่องอุสเวบีวายโซลูชันที่แบบเช่นท่องกูเลยสวยไหมท่องเรียกอุยนซาบีสวยไปอ่ะเนาะที่อะไรเปล่าเลยเท่าไหร่เสียสกูเซนติเมตรเท่าเอเจีย4เซนติเมตรที่แบบดูที่แบบดูสุดอ4เซนติเมตรโอเคทีนี้ก็สวยวิวางอีสุดอมาเอาแท้เท่าเด็ก4สวยไหมอันนี้มาสวยไหมสูรุษินที่แบบเท่าเนี่ยที่แบบเท่ามาอะกว่าเวียที่มา4คุณอ่ะ4ตรงอ่ะสวยเกินเลยเนาะที่มา4ที่มา4ที่มา4ไอ้เหรอที่มาเลยตัวเว็บไปเหรอสวยไหมที่เท่าเสีย19สูรุษินที่เอพี่มาสวยไหมเท่ากับตู้แท้2เซนติเมตรแล้วอเมริกันตูบีได้อดุดูซวยลงไม่เอาป่ะเนาะที่มา19ส่วนที่แบบมา19โอเคอยู่ที่เท่าโก18เซนติเมตรซวยได้เลยส่วนที่เท่าก16เซนติเมตรပဲซวยไปได้มั้ยเนาะไอ้หนูซวยไปแม้เฉยมาบาลงอ่ะมั้ยสอที่เท่าเนี่ยที่เท่าเนี่ยไอ้อกวาเวที่ออกฉีไอ้อกวาเวโหอเนกสง9เซนติเมตรถ้ามาไม่พอ10เซนติเมตรแล้วขวาไปบาขวาပြီးတော့ไอ้มาอ่ําคลีตะมันมันไล่เนาะဒီမှာဆိုလို့ရှိရင်လည်းအတူတူပဲဒီတောင်းနဲ့ဒီတောင်းနဲ့အကွာဝေးရဘလောက်လဲဒီမှာ9 cm မှတ်ခဲ့ရင်ဒီမှာလည်း9 cm ဒီမှာ10 cm မှတ်ခဲ့ရင်ဒီမှာလည်း10 cm မှာအမှတ်ကလေးတမှန်မှတ်ပြီးမှတ်ပြီးွားရင်ဆိုလို့ရှိရင်ခုနကဆွဲထားတယ်ဒီမှာထောက်က19 cm ဆိုတော့ဒီမှာထောက်ရဲ့အရှိကဘလောက်ပဲဖြစ်သွားမလဲ19 cm ပဲဖြစ်သွားမယ်ခုနကွာထားတယ်ဒီအခြေတိုင်းလေးပဲเนาะထောက်ကလေးကစောင်းသွားမှာပေါ့အောက်အခြေလေးอ่ะเนาะအဲ့ဒါလေးကိုပြီးရင်ဒီလိုမျိုးလေးလာပြန်ဆက်လိုက်မယ်เนาะအဲ့တော့သူတို့နှစ်ခုရဲ့အကွာဝေးอ่ะ9ဒါမှမဟုတ်10เนาะဒီတောင်းရဲ့အရှိရာဘယ်လောက်လဲ19ညရလားမသိနော်ဒီတောင်းရဲ့အရှိရာ19ဒီတောင်းရဲ့အရှိရာ19ဒီနှစ်ခုရဲ့အကွာဝေးက9ဒါမှမဟုတ်10နော်ဒီဘက်မှာလည်းအတူတူပါပဲဒီတောင်းရဲ့အောက်ခြေရဲ့အကျယ်လေးကို10စင်တီမီဟိုဘက်မှာ10ခွာခဲ့ဒီမှာလည်း10စင်တီမီတာခွာမယ်ခွာပြီးွားလို့ရှိရင်ဒီမှာတောင်းရဲ့အရှိရာ19เออดาวရဲ့အဆုံးနေရာလေးတွေကိုဒီလိုမျိုးလေးတွေအမှတ်ကလေးတွေမှတ်ခဲ့ပေးပါဒီနှစ်ခုရဲ့အကွာဝေးကဘယ်လောက်လဲ10 cm ဒီดาวရဲ့အရှိရာ19 Okay ဒါဆိုလို့ရှိရင်ดาว6ดาวထည့်လို့ပြီးသွားပါပြီ Okay เนาะဟာပေပုံးဖြစ်တဲ့အတွက်ညာနေစပါတယ်ညာနေစတယ်စပြီးတော့ခါရဲ့ဖြေကို2နဲ့စားတယ်ရလာတဲ့ဖြေကို 6.5 နဲ့ပေါင်းတယ်ဒီမှာအမှတ်မှတ်တယ်အဲ့ဒီမှတ်ထားတဲ့အမှတ်နဲ့ဒီအမှတ်နဲ့ကိုတဝက်ဝက်တယ်ဓာတ်က19 cm ရှည်တယ်ဓာတ်တစ်ချောင်းထည့်ပါတယ်ဓာတ်ရဲ့အကျယ်က4 cm ရှည်တယ်ဒီဘက်တူးဒီဘက်တူးเนาะအဲ့ဒါ number 1 number 2 ရဲ့အကွက်ကကြတော့ခါရဲ့ဖြေကို2နဲ့စားတယ်ပြီးရင် 2.5 ပေါင်းပါတယ်ပြီးရင်အမှတ်ကလေးမှတ်တယ်မှတ်ပြီးွားရင်အဲ့ဒီအမှတ်ကနေဒီဘက်ကို4 cm လောက်တိုးပြီးတိုးမှတ်ခဲ့ပြီးမယ်ပေါ့နော်ပိန်ပိန်ဝါဝါပုံသေးပါပဲ4 cm တိုးပြီးမှတ်ခဲ့ပြီးပါမှတ်ခဲ့တဲ့အဲ့4 cm ရဲ့အမှတ်ကနေပြီးတော့မှ W က
คนละเซนโซลูชันนั่นเซนเซนติมิตรบ้างมาWว่าชั่วเซนโซนนั่นเซนเซนติมิตรบ้างมานั่นเซนเซนติมิตรปงติพิเดนอ๋อเขานั่นเซนเซนติมิตรบ้างมีรอมาบาลงเลยที่มาแม่คลีลาบิแม่แม่ตู้เยสโซแม่บีวายโซลูชันที่สมมาทาร์เลยแม่การีดีเบชันโอ้ข้าเยพี่อาเขาเนเนซามียาลาเรพิโอ 4.5 เทปเอาไหมเปล่ามีรอดีมาแม่คลีแม่แม่ปีนี้เชื่อใจมาแล้วแค่ตัวเบ้ที่หาวตัววัวเม่ปีนี้ท้าวสวยเม่ท้าวเยชียาสกูเซนติมิตาท้าวเยเจียาโฟเซนติมิตาที่แบบดูที่แบบดูเนาะแกอาพี่วายสโลเชนที่อเลมาท้าวเทเม่ท้าวเทมาจารอคุณอาโรวาสวยเกเรที่แบบกูw by 2ปีนี้ plus 4.5 ปองเกเรแม่การเลยที่แบบมาสวยเกเรw by 2 plus 2.5 ปองเกเรมันเนี่ยโอ้ที่เราตายไล่เมย์ตายมีรอยยาลาเรผิวตัววัวเมย์อันนี้ตัววัวทาเรผิว w by 4เนี่ยสามเมย์4เนี่ยสามรูยาลาเรผิวมาตะขันเนี่ยเปลี่ยนสามเมย์เนาะเนี่ยเปลี่ยนสามรูยาเรผิว 7.5 ผิดได้ด้วยที่แบบมา 7.5 ดีอะไรมาเรียนเลยเนาะที่แบบกู 7.5 ที่แบบกู 7.5 อันนี้ 7.5 ปีรอมาเท่าดีเทมเมย์ 4 centimeter เท่าเยอะเจ้า 4 ตรงกันแบบนี้ปีนเท่าเยอะกว่าวินักคู่เยอะกว่าวิ่งเปล่าเลย 4 centimeter เท่าเยอะเชียร์ถ้าเปล่าเลย 4 centimeter ที่แบบเท่าเยอะเชียร์เปล่าเลย 4 centimeter ที่เท่านักคู่เยอะเอาเชียร์กว่าวิ่ง 9 centimeter ถ้ามาไม่เข้า 10 centimeter เนาะที่มา 10 centimeter ถ้าเกินที่แบบมาเลย 10 centimeter ถ้าไม่ดูดูไว้พี่อ่ะไหมเนาะที่เท้าเฉลี่ยเปล่าเลย 4.5 cm ที่เท้าอ่ะ 4.5 cm เท้าใหญ่กว่าเจเรียเปล่าเลย 4 cm เลยที่เลี้ยงเลย 4 cm แกเท้าสูงสุดสักกระเดเทโลเท้าดีเลยเทโลบีดวาบีอารมณ์โลโลบีวายสูงสุดอุ่นไหนไหมบ่เนาะแต่ขาเลยอุ่นไหนเดี๋ยวหาเลยอุปยาเลยไหมอุ่นไหนด่าจ้าเนาะที่แบบมาช่วงสาม 2 cm ทาเกเบ่เนาะอะดิไลน์เนี่ยนี่เอาโกเปล่าเสียมเลยสุดอ๋อ 5 cm ถ้ามาไม่พอ 6 cm กูใจเท่าเส้นรูยาบาเลย 5 cm เส้นไล่เด้เนาะดีอันนี้วิโรดีข้านี่เอาโกเปล่าเส้นเลย 5 cm เส้นเกเรเนาะอะดิ 5 cm เส้นมีวาลูชินที่มาเลยคุณอาเท้าเฉยๆเลยตอนนักวัดเลยเนาะนักวัดสุดอ๋อที่มาเลยที่มาเลย 5 cm ที่มาเลยเปล่าเส้นเลย5 cm ပဲဆင်းပြီးပါဒီမှာ6 cm ဆင်းခဲ့တယ်ဆိုလို့ရှင်ဒီမှာလည်း6 cm ဆင်းရမယ်เนาะအတူတူပဲเนาะအဲ့တော့ဒါအခုပါလုံးနေရလဲဆိုတော့ဦးနှိုက်နေတာဒီဟာလေးကိုဘာလို့ဆိုတော့ထမင်ဝတ်လိုက်တဲ့အခါကျလို့ရှင်အတွင်းရဟာကြီးရလေးအောက်ကိုလေးရှေ့ရှေ့ပြီးထွက်နေရလေးအဲ့လိုရှေ့ရှေ့ပြီးထွက်မနေအောင်လို့ဟိုပုံမှန်ထမင်ဝတ်တယ်ဆိုလို့ရှင်လည်းအတွင်းရဟာအပေါ်ကိုဆွတ်ဆွတ်တင်ပြီးဝတ်ကြတယ်လေအဲ့ဒီအထိပ္ပယ်မျိုးပဲเนาะအခုอูไนเตอร์ဆိုတာအဲ့ဒီရဲ့အဓိပ္ပာယ်မျိုးပဲ။ကဲအဲ့ဒါဆိုလို့ရှိရင်ဒီမှာ5 cm ခါနေအောက်ကို5 cm ဆင်းတယ်။ဒီမှာလည်း5 cm ဆင်းတယ်ပြီးရင်ဒီနှစ်ခုကိုမြင်းတဲ့ဆွဲလိုက်မယ်။ဆွဲပြီးွားပြီဆိုလို့ရှိရင်ဒုတိယအကွက်ရဲ့ဒီမှာအစုံအမှတ်ကလေးရှိတယ်နော်။အဲ့ဒီအမှတ်ကလေးနဲ့ဒီမှာ5 cm ဆင်းခဲ့တဲ့အမှတ်ကလေးနဲ့ကိုဒီလိုလာပြီးတော့ဆက်ပြီးမယ်။ဒီလိုလေးဖြစ်သွားမယ်နော်ဒီကနေခါနေအောက်ကို5ဆင်းတယ်5ဆင်းတယ်ဒဲဆွဲမှတ်တယ်ပြီးွားလို့ရှိရင်ဒီတောက်နေရာအထိမလာအောင်နော်ဒီမှာသူ့အကွက်မှာမှတ်ခဲ့တဲ့အမှတ်ကလေးရှိတယ်အဲ့ဒီအမှတ်ထိပဲအဲ့ဒီအမှတ်နဲ့ဒီမှာ5ဆင်းခဲ့တဲ့အမှတ်နဲ့ကိုလာပြီးတော့ညင်းမြောင်ဆွဲလိုက်တာဒါဆိုလို့ရှိရင်ဒါဥနှိုက်တယ်နှိုက်ပြီးွားပြီဆိုလို့ရှိရင်ဒီဘက်ချမ်းကိုတခါတည်းအပြီးသက်လောက်ခဲ့မယ်နော်အဲ့ဒီတော့သူ့ရဲ့အောက်ခြေคุณน่ะเอามา4 cm ขောက်ခဲ့တဲ့ဟာရှိတယ်เนาะဒီဟာဗာလဲချုပ်စာ2 cm คุณน่ะฉะทาခဲ့တဲ့မြင်းလိုင်းလေးလीเนาะအဲ့ဒီမြင်းလိုင်းလေးကနေအတွင်းဘယ်လောက်ဝင်မလဲ9နေ10 cm အကြိုက်တလောက်ဝင်လို့ရတယ်အဲဝါတဲ့လူပေါ့เนาะဝါတဲ့လူဆိုလို့ရှိရင်အဲ10 cm အဲ11 cm 10 cm ဒါမှမဟုတ် 17 cm လောက်ထိဝင်နေဆိုရင်အောက်ကို
ติงติงนี่ผิดตัวไหมเอากูเทกากายไม่ผิดหรอกบ่เนาะไอ้รอปงมันลูกดิปงมันปงไปอะไรมีบ่ยังมาว่าอู้ปงมันนี่ท่าเราดีในโซลูชันเนาะตัว8เซนติเมตร9เซนติเมตรใจตะเราวินุยายเนาะแกที่มารอ9เซนติเมตรวินไล่เลยถ้าสกัดเอาฉินเนาะ9เซนติดีอันนี้ดีโอบลาวินเลย6สาอันนี้ดีแบบกู9เซนติเมตรวินไล่เลยเนาะ9เซนติเมตรวินท่าเลยဒီမှာဘာလုပ်လဲအမှတ်ကလေးမှတ်ခဲ့မှတ်ခဲ့ပြီးွားရင်သူ့ရဲ့အပေါ်ကနေဒီခါလိုင်းကနေအောက်ကိုလူဝင်ဖို့အတွက်ကိုဘယ်လောက်ထားမလဲဆိုတော့30စင်တီမီတာဒီခါလိုင်းကနေเนาะဒီခါကနေဒီအောက်ကိုဘယ်လောက်ဆင်းမလဲ30စင်တီမီတာဆင်းမယ်ဒီမှာเนาะအောက်ကို30စင်တီမီတာဆင်းမယ်ဝါတဲ့သူဆိုလို့ရှိရင်တော့35စင်တီမီတာလောက်ထိဆင်းပေးပါပုံမှန်လူဆိုရင်30စင်တီမီတာလောက်ဆင်းရပြီ။ဒါဆိုဒီအပေါက်ကြီးကိုအရန်ကျယ်ကြီးပေါ့နော်ချခဲ့မယ်ဆိုလို့ရှိရင်ဥမာပုံမှန်လူကွာ35စင်တီမီတာ38စင်တီမီတာလောက်ဆင်းခဲ့မယ်ဆိုလို့ရှိရင်အဲ့နေရာအကွဲကြီးဖြစ်နေပါလေ။အဲ့တော့စကတ်အဲ့နေရာလေးကကားနေတက်တယ်။အဲ့ဒါလေးကိုသတိထားရမယ်နော်။အဲ့တော့ပုံမှန်လူဆိုရင်ဒီခါနေအောက်ကို30စင်တီမီတာလောက်ဆင်းနေဆိုရင်ရပြီ။ဝါတဲ့လူတွေဆိုရင်တော့ဒီဟာကိုကြဲကြဲလေးထားပေးရမှာဖြစ်တဲ့အတွက်ခါနေအောက်ကို35စင်တီမီတာ38စင်တီမီတာဆင်းလို့ရပါတယ်เนาะကဲအဲ့ဆိုလို့ရှိရင်ဒါကတော့ပုံမှန်အတိုင်းနေလည်းပဲဆိုတော့ခါကနေအောက်ကိုဘယ်လောက်ဆင်းလိုက်လဲ30စင်တီမီတာဆင်းလိုက်တယ်เนาะဒီမှာအမှတ်ကလေးမှတ်မယ်အဲ့ဒီမှတ်ထားတဲ့အမှတ်နဲ့ခုနအောက်ခြေမှာလေဘယ်လောက်ဝင်ထားလဲ9စင်တီမီတာဝင်ထားတဲ့အမှတ်နဲ့ကိုလာပြီးတော့ဆက်မယ်ဒီမှာညောင်းရအောင်မတိဒီလိုလာမယ်ဒါအောက်ရှိနော်ခုနက30စင်တီမီတာခါကနေချခဲ့တဲ့အမှတ်ရှိရနော်အဲ့ဒီအမှတ်ကိုလာပြီးတော့ဘာလို့မှာလဲဆက်မှာကဲသာဆိုလို့ရှိရင်ဒါအဖုံးချံပြီးသွားပြီးဦးနှိုက်တာလည်းပြီးသွားပြီးပြီးသွားလို့ရှိရင်ဒီအောက်ကိုတိမ်တာတိမ်တာလည်းပြပြီးသွားပြီเนาะအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဒီဘက်ချံအတွင်းချံပေါ့เนาะအတွင်းချံမှာလည်းအတူတူပါပဲပိုဘက်မှာလည်း5စင်တီမီတာချခဲ့တယ်ဒီမှာလည်းခါးနေအောက်ကိုဘယ်လောက်ချပေးမလဲအော်ဒီမှာလည်းဒီမှာသူ့ရဲ့ဆုံးသွားတဲ့အမှတ်เนาะသူ့ရဲ့ဆုံးသွားတဲ့အမှတ်ကနေဒီဘက်ကိုဘယ်လောက်ထွက်ပေးမလဲချုပ်စာ2 cm 2 cm ကိုခိုးဘက်ချမ်းမှာလိုပဲဘာဖြစ်လဲငင်းပြောင်တစ်ချောင်းဆွဲခဲ့ပေးပါချုပ်စာ2 cm ဒါအကပိတ်ဆံနေနေကြီးတော့ဒါဒီဘက်ကပိုသွားတဲ့အစားပေါ့နော်ဒီကဘာလို့မှလဲမျက်ထုတ်ပြစ်မှာနော်ချုပ်စာ2 cm ချမ်းထားပြီးရင်ဒီကောင်ကြီးကမျက်ထုတ်ပြစ်လိုက်မှာအဲ့လိုမရှိတော့ဘူးเนาะကဲ2 cm ကိုဘယ်ထိဆွဲပေးရမလဲဟိုအောက်ခြေထိချုပ်စာ2 cm မြင်းကြောင်လေးကိုအောက်ထိဆွဲခဲ့ပြီးပါပြပြီးွားလို့ရှိရင်ဦးနှိုက်တာကိုပြပေးမယ်ခါလိုင်းရနေအောက်ကိုဘယ်လောက်ဆင်းမလဲဒီချုပ်စာ2 cm ချထားတဲ့အမှတ်ကနေနော်အောက်ကို5 cm ဆင်းမယ်6 cm ဆင်းမယ်အဲ့ဒါတော့ကိုကြိုက်တဲ့လောက်ဆင်းလို့ရပါတယ်အခုဒီမှာတော့ဘယ်လောက်ဆင်းလိုက်လဲ5 cm ဆင်းတယ်ဆင်းပြီးွားလို့ရှိရင်အဲ့ဒါလေးကိုလာပြီးတော့အမှန်မှန်ပဲဘယ်ထိလာပြီးတော့ဆွဲမလဲဆိုတော့ဒီတောက်ထိမရောက်ဘူးเนาะဒီမှာရှိတဲ့အမှတ်ကလေးเนาะအဲ့ဒီအမှတ်ထိကိုလာပြီးတော့မြောက်ဆွဲလိုက်မယ်ဒါဦးနှိုက်လိုက်တာပေါ့เนาะကဲအဲ့ဒါပြီးွားပြီဆိုလို့ရှိရင်အောက်ခြေအောက်ခြေမှာခုနကဟိုဘက်ချမ်းမှာဘယ်လောက်ဝင်ခဲ့လဲ9 cm ဒီမှာလည်း9 cm ပဲဝင်ပြီးမယ်9 cm ဘာလို့မလဲအမှတ်လေးတမတ်မှတ်ခဲ့မယ်ပြီးရင်ခါလိုင်းရနေအောက်ကိုခုနကဘယ်လောက်ချခဲ့လဲ30စင်တီမီတာချခဲ့တယ်เนาะဟိုဘက်မှာ30စင်တီမီတာမှာအမှတ်ကလေးတမန်းမှတ်မယ်ဟိုဘက်မှာအကယ်၍35စင်တီမီတာချခဲ့ဆိုဒီမှာလည်း35စင်တီမီတာချရမှာเนาะအဲ့ဒီနှစ်ခုကတူနေရမယ်ပေါ့เนาะအဲ့ဒါလေးတော့မမေ့ပါနဲ့ကဲအဲ့ဆိုဒီမှာခါလိုင်းရနေအောက်ကိုဘယ်လောက်ချလိုက်လဲ30စင်တီမီတာချထားတဲ့အမှတ်နဲ့ဒီမှာ9စင်တီမီတာဝင်ထားတဲ့အမှတ်နဲ့ကိုဘာလုပ်မလဲသွားပြီးတော့ဆက်မယ်
เซอะโลเซบีวาบีဆိုလို့ရှိရင်ဒါไจ่ทําเองตะเถလုံးปัตตันซွဲได้อสินๆๆเนี่ยอกုံลงปีตัวไปไอ้เหรอฉုပ်มั้ยฉုပ်แต่นี้นี้โหပြောပြไปมั้ยเนาะฉုပ်แต่นี้ก็อย่างอู้สงดีอูเดโหดีโหลမျိုးไหนทุบพอด้วยดีโหลนี้ซွဲทาบีดิซွဲทาบีဆိုอย่างอู้สงไม่แหญ่ทุบไปอ่ะเนาะอย่างอู้สงบ่าลงอ่ะมั้ยสรเอาดีมาดอกก็6ดอกสิเนาะอพงแจ้มมา1ดอกสิเยอตวินแจ้มมา1ดอกสิเยตีนเนี่ยมาดอกก็4ดอกสิไอ้ทอดดิอิญญูซงฉုပ်ไปป่ะเนาะแกอ่ะဆိုလို့ရှင်อิญญูซงทอดလေးดิฉုပ်လို့ပြီးွားရင်เนาะทอดလေးดิฉုပ်ပြီးွားရင်ဆိုလို့ရှင်ဒီအပြင်မှာရှိရဲတထောက်ထဲทอดတွေอ่ะဒီလိုအတွင်းကိုပဲလှည့်လှည့်အပြင်ကိုပဲလှည့်လှည့်မိမိကြိုက်တယ်လို့ထည့်လို့ရတယ်เนาะဒီလိုမျိုးအလဲရထောက်ဒီလိုအလဲရထောက်ဆိုလို့ရှင်เนาะဒီလိုအစုံထည့်ပေးရမယ်เนาะဒီလိုမျိုးလေးဒီဘက်ချမ်းလှည့်မယ်ဒီလိုဘက်ချမ်းလှည့်မယ်ทอดฉုပ်တဲ့အခါကြာရင်เนาะဒီအရဆိုရင်လည်းဒီလိုလေးလှည့်ပေးရမယ်ဒီမှာတော့ပင်အပ်လေးနဲ့ပဲထိုးပြလိုက်တော့တယ်เนาะဘာလို့ဆိုတော့ဒီမှာတော့မချုပ်ပြတော့เนาะကြာသွားမှာဆိုလို့လေเนาะဒီလိုတထောင်ထဲရှိတဲ့ဟာတွေကတော့ဟိုဘက်ပဲလှည့်လဲဒီဘက်ပဲလှည့်လဲเนาะအဲ့တော့အရင်ဆုံးထောက်တွေကိုအရင်ချုပ်လိုက်တယ်ချုပ်လို့ပြီးသွားပြီဆိုတော့မှာခုနကတော့ပြခဲ့တယ်ဒီမှာဥနှိုက်ထားရလေဒီမှာ5 cm ဒါတွေအကုန်လုံးမလုပ်သွားမှာလဲဆိုတော့ညှက်ထုတ်သွားမှာเนาะဒီဟာတွေကအဲ့လိုထောက်ချုပ်ပြီးသွားပြီဆိုတော့မှာဒါတွေအကုန်လုံးကိုညှက်မယ်ညှက်မယ်ဒီပုံစံအတိုင်းညှက်ထုတ်သွားမယ်เนาะလုံးဝညှက်ထုတ်လိုက်မယ်ဒီမှာဆိုလို့ရှင်လည်းဒီမှာဥနှိုက်ခဲ့တဲ့ဟာရှိတယ်5 cm ဆင်းပြီးတော့ဘယ်ထိလာထားလဲသူမြင်ရဒီထိလာထားတယ်ညှက်ထုတ်မယ်เนาะအကုန်လုံးအဲ့ဒါတွေကိုညှက်ထုတ်သွားလိုက်မယ်ညှက်ထုတ်ပြီးပြီဆိုလို့ရှင်ဒီတင်လေးဒီတင်ရဲ့နေရာလေးကိုနည်းနည်းလေးဝက်ဝိုက်လေးဖြစ်နေခြင်းတယ်ဘောဝိုင်လေးဖြစ်နေကျင်တော့ဘာလုပ်မလဲဒီသူ့ရဲ့အောက်ကို1 cm လောက်ချမယ်ဒီအလေစင်တာကနေเนาะအောက်ကို1 cm လောက်ချပြီးတော့ဘာလုပ်မလဲဒီထောက်ရဲ့ဒီလိုလေးဝိုက်ပေးမယ်ဒီလိုလေးဝိုက်ပါမယ်ဟောဝိုက်ပြီးတော့ဘာလုပ်မလဲအဲ့ဒါလေးကိုလည်းညှက်ထုတ်လိုက်ပါเนาะဒီနေရာလေးမှာတန်တန်ကြီးမဖြစ်ဖ ೇನೆ ဝက်ဝိုက်ကလေးဖြစ်နေအောင်လို့ဒီအလေရမှာ1 cm ဆင်းတယ်ပြီးရင်ဒါလေးကိုညှက်ထုတ်မယ်အဲ့ဖြတ်ထုတ်တဲ့ဟာကြီးအကုန်လုံးဒီဘာလို့ရမလဲထောင်း6ထောက်ကိုအရင်ချုပ်ပါချုပ်ပြီးွားပြီဆိုမှခုနဥနှိုက်ထားတဲ့5 cm ဆင်းထားတဲ့ဟာကြီးအကုန်လုံးကိုညှက်ထုတ်မယ်ဒီအလေလေးခါလေးကို wipe ဖို့မမေ့ပါနဲ့နော် 1 cm ဆင်းတဲ့ဒါလေးကိုညှက်ထုတ်ပြစ်ဖို့မမေ့ပါနဲ့နော်ကဲအဲ့ဒါလေးအားလုံးညှက်ပြီးွားပြီဆိုလို့ရှိရင်ဘာလို့ရမလဲဆိုတော့စကတ်ရဲ့ဒီအောက်ခြေကနေစပြီးတော့ပိတ်ချုပ်မယ်ခွင်းလိုက်ဖြစ်သွားအောင်ပိတ်ချုပ်တော့မယ်နော်ไปชุบได้มั้ยဆိုလို့ရှင်เบทที่ชุบออกมาเลยเบทที่ชุบออกมาเลยဆိုလို့ရှင်คุณน่ะค้าไลน์อ่ะนี่ออกกูเลย30ซมซินแก่ได้หาရှိတယ်ဒီมาလေ30ซมซินแก่ได้ဒီมา30ซมซินแก่ได้အမှတ်ရှိတယ်เนาะအဲ့ဒီအမှတ်ကိုညီညီထားမယ်ညီညီထားပြီးွားရည်ဆိုလို့ရှင်คุณน่ะတော့อ่ะชาวอุ่นไห้แค่เลยเนาะအောက်ကို9 cm ဝင်တယ်ဝင်ပြီးတော့ဒီမှာ30 cm ဆင်းထားတဲ့နေရာနဲ့ဒီလိုတစောင်းလေးလောက်ထားတာเนาะအဲ့ဒီတစောင်းတိုင်းမှာထောင်းလျှောက်ချုပ်ပြီးပါเนาะထောင်းလျှောက်ဒီနေရာမှာခြိတုံးမယ်เนาะဒီတော့ခါလိုက်ရနေအောက်ကို30 cm ဆင်းထားတဲ့ဒီနေရာလေးကိုခြိတုံးမယ်เนาะဟိုးအောက်ထိချုပ်ပြီးပါချုပ်ပြီးွားလို့ရှင်ဘာလုပ်မလဲဒီနှစ်ခုလုံးခွဲပြီးတော့အဲတစ်ဖက်မှာ2 cm 3 cm လောက်ပဲခြံပြီးတော့ဒီဒီအားဆိုအများကြီးပုံညာပေါ့ဒါဆိုရင်2 cm 3 cm လောက်ပဲခြံပြီးတော့ဒါကိုမလုပ်နဲ့ညှက်ထုတ်လိုက်နော်ဒီလိုလေးညှက်ထုတ်ပြီးတော့ဓာတ်ဆက်လိုက်ပြီးပါခွဲပြီးတော့နော်မပူးမလိုက်နဲ့နော်ဒီဘက်တစ်ဖက်ဒီဘက်တစ်ဖက်ဘယ်ထိလိုက်မလဲခါအထိထောက်ရှောင်းအပြည့်လိုက်သွားပြီးမယ်နော်ဓာတ်ဆက်လိုက်ပြီးမယ်ကဲအားဆိုလို့ရှင်ခုနကပြောခဲ့တဲ့အတိုင်းပဲဒီအောက်ခြေကနေထောက်ရှောင်းချုပ်လာမယ်ခါနေအောက်ကို30 cm ဆင်းထားတဲ့အမှတ်ထိကိုချုပ်မယ်ခြိတုံမယ်ပြီးွားလို့ရှိရင်ဒီဘက်ဘေးကပုံနေတဲ့ဟာကိုအရန်ပုံနေတယ်ပေါ့နော် 3 လောက်ပဲထားမယ် 2 လောက်ပဲခြံမယ် 2 သို့မဟုတ် 3 လောက်ပဲခြံပြီးတော့ညှက်ထုတ်မယ်ပြီးရင်ဟိုဘက်တစ်ဖက်ဒီဘက်တစ်ဖက်ဓာတ်ဆက်လိုက်မယ်နော်ဒီမှာတော့မလိုက်ကြတော့နော်ကဲအဲ့ဒါပြီးွားပြီဆိုလို့ရှိရင်ချုပ်ပြီးသွားပြီဆိုဒီလိုကွင်းလိုက်ပြီးဖြစ်သွားပြီပေါ့နော်ဒီလိုကွင်းလိုက်ပြီးဖြစ်သွားပြီကွင်းလိုက်လေးဖြစ်သွားပြီဆိုလို့ရှိရင်ဒီအပေါ်မှာလှုပ်ခဲ့တဲ့ဟာလေမချုပ်ခဲနဲ့လှုပ်ခဲ့တဲ့ဟာဒီပါเนาะဒီလိုလေးဖြစ်နေနေမယ်အဲ့ဒီဟာလေးကိုဘာလုပ်မလဲဆိုတော့သူ့ရဲ့အောက်မှာချုပ်လာတယ်ဟာလေးနဲ့အတူတူပဲဒီလိုမျိုးလေးရောပြီးတော့ဒီလိုလေးခောက်သွားမယ်ဒီဘက်ဘေးတွေကဓာတ်ဆက်တွေကလိုက်ခဲ့ပြီးပြီเนาะခုနကဓာတ်ဆက်လိုက်လို့ပြောတဲ့ဟာဒီအပေါ်အထိပါပါတယ်เนาะတစ်ဖက်တစ်ချက်စီလိုက်လာပြီးပါကဲဒီလိုမျိုးဖြစ်သွားတဲ့ဟာလေးကိုညင်သွားအောင်လို့သူ့အခွဲလေးတိုင်းမဲ့เนาะဒီမှာเนาะသူ့အခွဲလေးတိုင်းမဲ့ဒီလိုအများကြီးတွေရှောက်ပြီးတော့ခောက်ဆရာမလိုဘူးเนาะဒီမှာသူ့တိုင်းညီညီထားမယ်ညီညီထားပြီးတော့ဒီမှာခုနကသူ့အတူဒီမှာ
ชีดเข้าได้หาชีได้เลยไอ้ไอ้ตอนนี้เว้ยเข้าไปมั้ยไอ้တော့60ปฐมาบลาทาแก่แล้ว2ซินติเมตรทาแก่တော့ဒီมาแล้วตัว2ซินติเมตรนี่เว้ยเข้าไปได้ဆိုရင်ยาไปไอ้ห่านี้ก็บ่ลงไปได้มาแล้วสุดแล้วหญิ่งตัวอ๋อฉีดจองเนี่ยมาเนาะดี2ซินติเมตรโอตะซะสิเนาะဒီเว้ยตะซะแล้วแต่จะดีนักคู่อีปูนี่มาสุดแล้วด่าหลูเวมาเลยเนาะด่าอปอกสุดแล้วဒီဟာလေးကိုညင်သွားလို့ဒီ2စင်တီမီတာကိုတကြောင်နည်းနည်းချုပ်လိုက်မယ်ဒီဘက်ချမ်းနဲ့အတူတူပဲဒီဘက်အမလေးဆူတာပင်အပ်နေပြာဆိုဆူနေတော့ပဲကဲဒါလေးကလည်းဒီလိုမျိုးလေးခောက်လိုက်မယ်နော်ဒါလေးကိုလည်း2စင်တီမီတာပါလောက်မယ်တကြောင်နည်းမယ်ခုနပြောခဲ့တဲ့အတိုင်းလေးပဲแต่เราสมมุติถ้าชุบไล่ตาบ่ဒီมาလေးဝင်းကိုဖြန့်လိုက်တယ်ဆိုလို့ရှိရင်ဒါဒီလိုဖြစ်သွားမှာဝင်းကိုဖြန့်လိုက်တယ်ဆိုလို့ရှိရင်ဒီมาဒါဒီมาလေးလှုပ်ခဲတဲ့အခွဲဒီมาလှုပ်ခဲတဲ့အခွဲဒီဟာတော့သူဒီလိုလေးခေါက်ချောင်းလေးဖြစ်နေမှာเนาะအဲ့တော့ဒီ2စင်တီမီတာကိုမလုံးအောင်လဲညိနှောင်းအောင်လို့တစ်ချောင်းချုပ်မယ်ဒီဟာကိုလည်းတစ်ချောင်းချုပ်ချုပ်ပြီးအဲ့လိုမျိုးချုပ်တဲ့အချိန်မှာဒီကနေတောက်ရှောင်းနင်းလာမယ်နင်းလာပြီးွားရေဆိုလို့ရှိရင်ဒီနေရာလေးမှာခုနခြိတုတ်ထားတဲ့နေရာလေးလေအဲ့နေရာလေးမှာဒီလိုကန့်လန့်ပြက်လေးနေမယ်เนาะကန့်လန့်ပြက်လေးနေပြီးတော့မှဒီဘက်ဘေးကို2စင်တီမီတာတောက်ရှောင်းနင်းသွားလိုက်မယ်เนาะအဲ့ဒါဆိုလို့ရှိရင်ဒီဟာလေးကလှန်လိုက်တယ်ဆိုလို့ရှိရင်ဒီလိုပုံစံလေးဖြစ်သွားပြီသုံးဝကိုသူကခွင်းလေးရပါပြီအခုလိုမျိုးခွင်းလေးဖြစ်သွားပြီအဲ့ခွင်းလေးကဒီမှာတင်တော့ရှိရလေဒီတင်တော့ရှိတဲ့ဟာဒါကဗာလဲအနောက်မှာပဲဖြစ်နေမှာအဲ့တော့ဒီအခွဲကဘယ်နေရာကိုရောက်သွားမှာလဲဝတ်တဲ့ခါကျရင်ဒီအလဲမှာရှိနေမှာဒီအခွဲလေးရနော်ဒီခွဲလေးကအလဲမှာရှိနေမှာပြီးတော့မှဒါကိုဒီလိုမျိုးလာအုပ်လိုက်မှာနော်ဆိုရင်ဒီကအမှတ်နဲ့တောက်ထောက်ရဲ့ဒီနေရာကိုရှိနေမယ်ကဲဒီဒီချက်ချာလေးပြပါမယ်နော်ဒီလိုလေးရှိနေမယ်ဒီဟာအခုဒီအပေါ်နဲ့တက်နေတယ်ဆိုတာခုန5 cm ဆင်းထားတဲ့ဟာတွေကိုညှက်ထုတ်ရမှာနော်ခုနညှက်ရမယ်လို့ပြောခဲ့ရเนาะဒီမှာကတော့ကိုကမချုပ်ပြဘူးပင်အပ်နဲ့ပဲထိုးပြဆိုတော့ဒါတွေကိုမညှက်တော့ဘူးเนาะအဲ့ဒါကြောင့်မို့လို့ဒီဟာအပေါ်လေးကိုတက်နေရเนาะနှုံးမို့ရင်တော့မတက်ဘူးဒီဟာကသူ့နဲ့အညီပဲဖြစ်နေမှာเนาะကဲဝတ်တဲ့အခါကျရင် तू ကဒီခွဲချောင်းကအလဲမှာဖြစ်သွားမှာပေါ့เนาะဒီလိုမျိုးအလဲမှာဖြစ်သွားမယ်ဖြစ်သွားပြီဆိုတော့မှဒါကဒီမှာလေးထောက်ကဒီမှာကြည့်ကြည့်လိုက်ထောက်ကဒါကတက်တင်နေရမှာတောက်နှစ်ခုရှိမယ်ဝင်လိုက်တယ်ဆိုလို့ရှိရင်ဘာရဲ့အလဲမှာတောက်တစ်ချောင်းရှိမယ်ပြင်ဒါပြန်ပြီးအုပ်ပါအုပ်မဲ့အဖုံးရဲ့အတွင်းချမ်းမှာလည်းတောက်တစ်ချောင်းရှိတယ်တောက်က6ချောင်းပြီးရင်ဒီလိုလာအုပ်လိုက်မှာအုပ်လိုက်တဲ့ပုံမှာပါရှိဘာမှမရှိဘူးเนาะဒါဆိုရင်ပြီးသွားပြီเนาะအဲ့ဒီတော့ခုနကပြောခဲ့တဲ့အတိုင်းအောက်ကနေ30စင်တီမီတာအထိကိုနင်းချုပ်လာမယ်ချုပ်ပြီးွားလို့ရှိရင်သူ့ရဲ့အပေါ်မှာပုံနေတဲ့ဟာကို2စင်တီမီတာကိုအလိုက်တင်လေးအလိုက်တင်လေးဒီအခွဲလေးကိုတောင်းရှောင်းဒီလိုလေးနင်းပြီးချုပ်သွားမယ်ချုပ်ပြီးွားပြီဆိုလို့ရှိရင်ဘာလုပ်ဖို့ပဲကြံတော့လဲကပတ်တက်ဖို့ပဲကြံတော့တယ်နော်ကပတ်တက်ဖို့ကကြတော့သူ့ပိတ်ဆနဲ့ပဲပြန်ပြီးတက်လဲရတယ်ဒါမှမဟုတ်ရင်အထက်ဆင်နဲ့တက်လဲရတယ်အဲ့ဒါတော့မိမိစိတ်ကြိုက်ပေါ့ကိုကြိုက်တာနဲ့တက်လို့ရတယ်တက်မယ်ဆိုလို့ရှိရင်ပိတ်ဆရင်မလှတဲ့ဘက်เนาะမလှတဲ့ဘက်ကနေဒါဆိုလို့ရှိရင်ပိတ်ရင်မလှတဲ့ဘက်ပေါ့ဒါချုပ်ထားတဲ့ချုပ်လို့ကြောင်းနေတယ်เนาะမလှတဲ့ဘက်မှာအထက်ဆင်ကိုဒီလိုလေးတင်ဒီလိုလေးတင်မယ်တင်ပြီးတော့ဘာလုပ်မလဲဒီအပေါ်ကို1စင်တီမီတာထောက်ရှောင်းပက်လဲနင်းချုပ်သွားမယ်အဲ့လိုနင်းချုပ်သွားတဲ့အချိန်မှာဒီဘက်ဘေးကို
ตู้เยอะส่งอดีเลยอะไรอดีโอตัวเลยเข้าเข็มเลยอันนี้นี่ตู้ดูไหมนี่เลยทางเข็มเลยเนาะดีไปเลยโอตู้สนิมีดาราพี่ๆเข้าไปแทงเข็มเลยแทงไปดูมาบ้านเราเลยที่อโปวายโอดาวเสาร์เปิดเลยตะคุโล1เซนติเมตรนิ้วชูไล่มั้ยเนาะ1เซนติเมตรนิ้วชูไปบ่ถ้านมูนาเปียเนาะเปยอันเนี่ยไปถูไล่ได้ถ้าเปยเนี่ยมะหลามะหลาได้ปอโอ้อัธเส้นโอ้ดิโลမျိုးลาเต็มเลยลาเต็มมีว่าหิงဒီဘက်ဘေးကို2เซนติเมตรလောက်လေးခောက်ထည့်လာတယ်ထည့်ပြီးတော့ဒီနှစ်ခုဟာအညီထားတယ်ပြီးရင်အပေါ်ကို1เซนติเมตรချုပ်ခဲ့တယ်လက်မသမားရေဆိုရင်၄စိတ်ပေါ့เนาะဒီအပေါ်ကိုတောက်လျှောက်ချုပ်ပါမယ်ပတ်လည်ချုပ်ပါမယ်ဟိုဘက်အစုံဆုံးထောက်မှာဟိုပိတ်ဆဆုံးသွားတဲ့အခါကြလို့ရှင်လေဟိုဘက်တော့မှာအထက်ဆင်ကိုဘယ်လိုပဲထားရမလဲဒီလိုပဲထားရမယ်เนาะဒီလိုအတွင်းလေးကို2เซนติเมตรခောက်ထည့်မယ်ဒီဘက်မှာအဲ့လိုလေးအညီလေးပဲဖြစ်နေရမယ်ဒီဘက်ခြံရောဟိုဘက်ပိတ်ဆဆုံးတဲ့ဘက်မှာရောအတူတူပဲဖြစ်ရမယ်เนาะကဲအဲ့ဒါပြီးသွားပြီဆိုလို့ရှင်အဲ့လိုလေး1เซนติเมตรချုပ်ပြီးဆိုလို့ရှင်ဒီလားလေးကိုဒီလိုလှန်လိုက်လှန်လိုက်လို့ရှင်အလှဘက်မှာကဘယ်လိုပေါ်နေလဲဆိုတော့ဒီလိုပုံစံလေးဖြစ်နေမယ်ဒါဆိုလို့ရှင်ပိတ်ရဲ့အလှဘက်ဒီမှာလေတောက်ကချုပ်ထားတာနော်ဒါပိတ်ရဲ့အလှဘက်နော်အလှဘက်မှာဒီလိုလေးပေါ်နေမယ်ပေါ်နေတဲ့ဟာကိုဒါလေးကိုအရင်ဦးဆုံးဒီလိုလေးခောက်မယ်2 cm လောက်ခောက်မယ်ခောက်ပြီးသွားရင်နောက်တစ်ခါထပ်ခောက်မယ်ခောက်ပြီးတော့ဒီချုပ်ရိုးချောင်းခုန1 cm ချုပ်ခဲ့တဲ့ချုပ်ရိုးချောင်းလေးပေါ်ဦးလာတင်မယ်တင်ပြီးတော့ဘာလုပ်မလဲဒီနေရာကနေတောက်လျှောက်ပတ်လည်နေသွားလိုက်ဒါဆိုရင်ကျိတ်ထမင်းလေးချုပ်တာလုံးဝပြီးွားပါပြီအခုဗီဒီယိုမှာသာအသေးချာလေးအသေးစိတ်ရှင်းပြတာမို့လို့ကြားရတယ်ပေါ့နော်နည်းနည်းလေးဟိုတနားယူနေပါတော့ကြားပါတယ်တကယ်တကယ်ကိုချုပ်မယ်ဆိုလို့ရှင်ပတ်တန်ဆွဲတာလေးဒီဟာလေးအကုန်လုံးလောက်တာတနားယူဝဲလောက်ပဲကြားမှာနော်အကုန်လုံးအဘီစီမှာပုံစံလေးလဲကြားတယ်ချုပ်ပြီးွားလို့ရှင်လှလဲလှတယ်ညံလဲညံတယ်ပေါ့နော်အဲ့တော့လိုက်ပြီးတော့ချုပ်ကြည့်ပါအဆင်ပြေမယ်လို့လည်းမျှော်လင့်ပါတယ်ပေါ့နော်အာတချို့ကြည့်ပြီးတော့မရှင်းတာတွေပါတယ်မသိတာတွေရှိလို့ရှင်လည်း comment မှာလာပြီးတော့ရေးပြီးတော့မေးထားလို့ရတယ်အားတဲ့ချိန်လေးကြာရင်ပြန်ပြီးတော့ရှင်းပြပေးမယ်နော်ကြည့်အားဆိုလို့ရှင်ဒီလောက်ပါပဲ